ပြီးတော့ကိုကိုတဲ့များတဲ့တော်များခင်ဗျာပြီးဝေးပြန်လဲစတင်มาတော့မယ်ပြည်တော်စုလွတ်တော်နာယကကြွားရောက်လာပါပြီခင်ဗျာအားလုံးထိုင်နေကြပါပြီခင်ဗျာအစီအစဉ်ခုနှစ်ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာ2016-2019ခုဘန်ဒါရေးနှစ်ပြည်ထောင်စု၏နောက်ထပ်ဘန်ဒါငွေခွဲဝေ30ရေဥပဒေချမ်းမှာပါဝင်တဲ့ရငွေ3ငွေများနဲ့ဆက်လျင်ပြီးလွှတ်တော်ကိုယ်စားလှယ်တူးချင်းနေနဲ့ပြင်ဆင်ချက်ဆိုတင်သွင်းထားခြင်းမရှိတဲ့အတွက်ပြည်သူ့ငွေစည်းပူးပေါင်းကော်မတီရဲ့အစည်းအခမ်းစာမှာပါဝင်တဲ့ပြည်တော်စုဝန်ကြီးဌာနအဖွဲ့အစည်း7ခုရဲ့သုံးဝေးများပေါ်စီစစ်လျှော့ချမှုများအတွက်လွှတ်တော်ရဲ့အဆုံးဖြတ်ရယူခြင်းအစီအစဉ်ကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါ့အပြင်နိုင်ငံတော်ဘူပန်ကလည်း၎င်းတို့တင်ပြထားတဲ့တာမန်သုံးဝေးကျပ်တန်း 33,254.648 နဲ့မှာကျပ်တန်း94,668.939ကိုလျှော့၍ခွင့်ပြုပေးပါရန်ပြည်သူ့ငွေစည်းပူးပေါင်းကော်မတီမှတဆင့်ပြည်တော်စုလွှတ်တော်နာဂထံသို့9ရက်12လ2016ရက်မှာထပ်မံအဆိုပြုတင်ပြလာတဲ့အတွက်စီစစ်လျှော့ချမဲ့အဆိုပြုချက်စရာမှာထည့်သွင်းထားပါတယ်အထက်ပါဥပဒေချမ်းနဲ့ဆက်လျင်ပြီးပြင်ဆင်ချက်စရာများကိုဖြန့်ဝေထားပါတယ်ဥပဒေချမ်းရဲ့နောက်ဆက်တွဲစရာများမှာပါဝင်တဲ့သုံးငွေများနဲ့ဆက်လင်းပြီးသုံးငွေစီစစ်လျှော့ချမှုရှိတဲ့တပိုက်ချင်းစီလိုက်ပြည်သူ့ငွေစည်းပူးပေါင်းကော်မတီကအဆိုတင်သွင်းခြင်းရင်းဆိုပေါ်တက်ဆိုင်ရာပြည်တော်စုအဆင့်အဖွဲ့အစည်းဝင်များကပြန်လည်ရှင်းလင်းရန်ရှိကရှင်းလင်းဆွေးနွေးခြင်းနဲ့စက်ကလုတ်သုံးပြုပြီးလွှတ်တော်ရဲ့အဆုံးဖြတ်ရယူခြင်းတို့ကိုတစ်ဆက်တည်းဆောင်ရွက်သွားမှာဖြစ်ပါတယ်ပြင်ဆင်ချက်မရှိတဲ့ဝင်ကြီးဌာနအဖွဲ့အစည်းများရဲ့သုံးငွေများနဲ့ဆက်လျင်းတဲ့အပိုက်များကိုနောက်ဆက်တွဲစရာအလိုက်ပူးပေါင်း၍လွှတ်တော်ရဲ့သဘောထားမေးမြန်းပြီးအဆုံးဖြတ်ရယူမှာဖြစ်ပါတယ်နောက်ဆက်တွဲစရာများအဆုံးဖြတ်ရယူပြီးပါကဥပဒေကြောင်းအရာများကိုတပိုက်ချင်းစီလိုက်လွှတ်တော်ရဲ့သဘောထားမေးမြန်းပြီးအဆုံးဖြတ်ရယူသွားမှာဖြစ်ကြောင်းကြိုတင်အသိပေးအပ်ပါတယ်ယခုစီစစ်လျှော့ချမှုရှိတဲ့သုံးငွေစရာများကိုစတင်ဆောင်ရွက်ပါမယ်ပြည်သူ့ငွေစည်းပူးပေါင်းကော်မတီကဥပဒေချမ်းရဲ့ပူးတွဲစရာ1အမှတ်စဉ်1စာတိုင်း5ပါနိုင်ငံခြားရေးဝန်ကြီးဌာန၏တာမန်သုံးငွေမှစပြီးအဆိုပြုတင်ပြဖို့ဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်နာယကပြည်သူ့လွှတ်တော်ဥက္ကဋ္ဌနှင့်ပြည်ထောင်စုအဆင့်အဖွဲ့အစည်းဝင်များပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များအားလေးစားစွာကာရဝပြုပါတယ်ကျွန်တော်ကတော့ဇလုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်မင်းဖြစ်ပြီးပြည်သူ့ငွေစည်းပူးပေါင်းကော်မတီရဲ့တာဝန်ပေးရချက်အရအဆိုပြုအဆိုတင်သွင်းတော့မှာဖြစ်ပါတယ်။လေးစားအပ်ပါသောပြည်ထောင်စုလွှတ်တော်နာဂကြီးခင်ဗျာ။ဥပဒေချမ်းဤပူးတွဲစရာနှစ်အမှတ်စဉ်1စာတိုင်း5ဖြစ်ပါတယ်။လွှတ်တော်ကိုယ်စားလှယ်ကြီးများတို့ဖြန့်ဝေထားတဲ့ကမ်းလှမ်းပြစရာအမှတ်စဉ်1ဖြစ်ပါတယ်။နိုင်ငံခြားရေးဝန်ကြီးဌာနဤတာမန်သုံးငွေကျပ်တန်း 2020.485 တန်းမှကျပ်တန်း 1,000 တိတိလျှော့၍ခွင့်ပြုရန်အဆိုပြုချက်အားလွှတ်တော်ကအတည်ပြုပေးနိုင်ပါရန်အဆိုပြုတင်ပြအပ်ပါတယ်နိုင်ငံရေးဝန်ကြီးဌာန
실린 수인의 목표 바래. 리사 봐도 비원수 루도 나가지네 루도 고드레 어지며 카미야. 저노가로 냉한 야외원이 타나 두디야 원이 우저딘 피 바래. 저노 나타오 반나이니 에드베 비원수의 나우타 반나구의 동서의 우리 무자네 살린 비로 냉한 야외원이 타나의 피색 큰빙의 수수방 짜땀방 2020年5月25日，台西的吧嘞。印度当看台西金宝，把那个狮子，布邦破一年呢，甚至狮子你娘家娘也，这三宝这汤地里个狮子拍到个，这三宝这汤那些这他妈李先生啊，昆平为片新看他妈点表他吧嘞。这个啥呢？把这路，这路那个家务他那那片，咱们今年，咱们今年也你俺家面呢。 那比如西瓜、果子这一面，我小吃东西不，什么比较来呗？本来你没购买嘛，他们包包来点西的，许多人没这个理由，小吃东西人一片，全全家东西打麻皮罢了。大家马路，叫侬先看咱把售票店边他的单，这三包，这场地里个谁谁偏头个，这三包这场那些里这他妈里些个啊，皮色皮色宽边沿，店边进我叫侬那片。 这包都把叫，李三多点点把这看呀。老多故事没看呀，说嘛，五瑞建议，五瑞建议，那么先的，啥人阿爸，人家一问起他那，他们都会接单，那他们那些他妈，李三阿那嘛，接单的他，我比都我先不往讲的。 说，汤干面，俺呀，俺在里面，干锅面，那么家里面，那么吃罢了。汤干山那面面的多，恁俺家有问题，他那一，咱们都会接到，但那汤那些，这他妈里心安的嘛，接单的汤务小员，困不着，地表进伢罢了。 三人是七八的，六道故事来几秒都偏为他的，干了别事呀，没心呢七八的。一代文艺团那一为龙文艺东为接，东当敲窗古安那三些，这他妈阿空古丹妈接，古堂可那三些这他妈的是雷丹古小月困不远，手表接啊，六道个第六平台嘛样电表阿八的。一代文艺团那。 新年岁月不撇把嘞。李三把到，伊当路路那家子，伊路乌拉金，伊当路路古子里面，爱在里面阿路，明拉帮的皮总嘛子路，侬看啥子，搞啥比较把嘞？今朝阿路毕业文件他那嘛，主要文件不就昂说撇把嘞？那毕业文件他那也，他从十七号，他从十块那块呢，本来伊呢皮色也蒙蒙嘛，这担保，阿当李亚东在古宅子嘛，空空荡荡，他们定价当看给的他嘛。 为了我们东西，这担保工厂超长，固然那些其他的嘛，俺从固单那嘛，另外那个也得快，当地大地边呢也得快，棉麻细的，就看棉表面积呢，在烧炉前龙眼面对，当看那的为了嘛，在烧炉沿烧炉眼子雷龙对，这担保工厂可能些其他的嘛，这些雷单股，比如卫生不帮工兵呢，这些快嘛，这些小吃给嘛的，对吧？比如卫生不帮工兵，这些快嘛，这些小吃给的。 在当网古龙可能古龙可能这些他的嘛，这些雷单小枪不能不得比。现在文艺厂那里批，多少多少张呢？批出来当看文件，
ตั้งบ่ลีดองจะทำตัวช่วยสิทธิ์ได้ไหมอาชีพกูเดินติดยาทำมือเป็นเด็กดีลองจุดดอยสมชาติกูแข่งด้วยมีเพียบเจ้าลีจ้าจ้าติดยาไปเลยฮัลโหลจีจุดลูกดอกกูจะเรียนมาขมยาสูมาอู่เรียนยี่ปูด้วยเสียหนี้อเมซินหนี้สารินเชื่อบ่าปีเรียวันจีทันได้เวลงเวียนต้องเวียจัดตั้ง ต้องน้องชาวทองกูยันนั่นเสียชีวิตได้ไหมอาคงกูนั่นมาจัดตั้งกูร้องคนนั้นเสียชีวิตได้ไหมที่สิลีกูปีดูเงินเสียบุ๋มกอมดีตบอทามาเช่นนี้ช่วยคุณพี่ยันพี่ดีที่สูกูตบอนดูมดูลดดอยสันน่ะยาอยู่ว่าไหมสันน่ะไม่เปียจ้าบุ๋มเดินสิสิลูกว่าเลยสันน่ะไม่เปียนจ้าบ่าวี สู่ท้าวข้ามไปยังอาซาคนนั้นเมย์ก็เมย์ตรงเมย์ด้านนั้นเมย์พี่บาร์เลยท้าวข้ามสนามเมย์มีอะไรด้วยปีเรียวันจีทันได้เวลงวันยังตรงวันจัดตั้งตรงน้องชาวทองกูยานั่นเสียชีวิตได้ไหมอาคงกูนั่นมาจัดตั้งกูร้องคนนั้นเสียชีวิตได้ไหมที่สิลีกูช่วยคุณพี่จ้องอดีตพี่จีนยาบาร์เลย ผู้เรียนผู้เรียนเนี่ยมาเสียนเลยสารังคนนี้พี่บาร์เลยลูกดอกกุ้งเลยจีมีอาดูพี่วิทาร์เลยกำลังเบียร์เสียมาเสียนตู้พี่บาร์ดีในใจเยาวุ่นทนายทั่วบ้านเวดงเจจะตู้ดาวงายางาเจงาดังมาเจงายากุ้งเส้นที่เดิมมางาตุนยาดังช่วยคุณพี่ยังสูบยูเจอาลูกดอกก็ดีบิวเป็นไหนมาอย่างเตรียมเบียร์อับบาร์เลยแค่ดาวยังสูบยูเวจ俺阿哥在那得嘛，俺都伢当地，一年两年一套班位，US$多啦，都伢得嘛，俺当地你伢到正规批阅，收票结果第一把个，第一把阿姑娘伢会收的嘛，小车票到多少米批把奖，电票阿把嘞。你在伢问起他那，新人收的五票把嘞？你在把到，比如说人家今年，比如说到古子来面阿楼明老哇，今朝阿罗。 你在一月五日，他那嘛，九月五日，我就单独批发嘞。你在一月五日，他那也那套是叫那套是可能办那一年，确实样本未批，但嘛东西价，俺也俺在里头的嘛，可能也里在东单，头版东西价，东单俺也俺在东单俺也俺在俺这的嘛，东伢东伢东伢单，为了我也东西价，俺让这伢里在过这的嘛，俺东伢里单，四十八，过让那伢里在过这的嘛，那伢里在可能单，其他当看他是给话嘞，头版东西伢在价。 东张阿阳阿在阿达的嘛，东亚东单嘛，印度亚嘛，头版攻击别的，美利坚多啦，东单的人民多，人民正规个亚达个人批多嘞，比如说亚东为亚为东为面，现在往云南现在吃亚美利坚多啦，东亚的嘛阿达的人民多，人民为吃，阿呀过些日子嘛，阿东亚东亚单啊，现在小吃也为吃，那超过啊，朝鲜的日子嘛，阿东亚东亚单啊，亚达当个米批吧，对不对？你在伊呀？ 文具厂那一，那汤色巧，那汤色可能办那一呢，偏说当看贵嘛。但嘛东西，俺呀里在里头嘛，可能呀里在东单，头版东西，接那汤古呀，朝鲜里头嘛，俺呀俺呀单，为龙为也东西接，俺当这俺当这呀里在古这的嘛，俺呀里单四十八接，西昌巧哇，俺在巧这的嘛，可能呀里在可能单偏讲，点边阿巴嘞。 多少股子来买？看没？啊，数码五日间，五多少日间？啊，没生意，啥人可能把？你在一月五日他那一，他办会接单，东南亚伢子伢子那嘛接单，伢子股子你得的嘛？伢股，比如我这不帮工地，他把他买进来呢，小月困表演批的，第一说个，他把他们都。 说多也三那也有吧没？三那没别家不，等细节路话嘞，三那没别人家吧呗。
so talk on me, Naya Nazali me, Gangwa me, Name, Jani me, the Mepi Bade. Talk on Saname Yare Dwe, Nezaya Winjita Nai, Topang with Jatan, Don't know Naya Nazanga and Nema, Jatan, Naya goes in the Dadama, Nagu, show you, Quimbu Jong, a debut Jinya Bade. ဥရေဇာနှင့်မတ်စင်ဆက်နှစ်စာတိုင်း၅ဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်ကြီးများတို့ဖြန့်ဝေထားတဲ့ကံလံပြဇေယျမတ်စင်၄ဖြစ်ပါတယ်အလौဒမလူဝင်မှုကြီးကြရေးနှင့်ပြည်သူအင်အားဝင်းကြီးဌာနဤတာမန်သုံးဝေကျ96ဓမ္မနှစ်တင့်9တန်းမှကျ27ဓမ္မ3ညရှစ်လေးတန်းလျှော့၍ခွင့်ပြုရန်အဆိုပြုချက်အားလွတ်တော်ကဒီပြုပေးနိုင်ပါရန်တင်ပြအပ်ပါတယ်အလौဒမ လူမှုကြီးကြရေးနဲ့ပြည်သူအင်အားဝင်းကြီးဌာနရှင်းလင်းဆွေးနွေးဖို့ဖြစ်ပါတယ်အလုံးမင်္ဂလာပါဒေသပါတဲ့နာဂအီးနဲ့တော်တော်ကုသလမြခင်ဗျာကျွန်တော်ကတော့လူသမားလူမှုကြီးကြရေးနဲ့ပြည်သူအင်အားဝင်းကြီးဌာနပြည်အောင်စုဝင်းကြီးဦးသိန်းစွေဖြစ်ပါတယ်ကျွန်တော်ဝင်းကြီးဌာနကဖြစ်ဆွဲရမုံငွေမှာကျွန်တော်တို့အဆိုပြုတဲ့အနေ ချောက်ရခွင့်ပြုဖို့ကျွန်တော်တို့ရတာပါတယ်အဆိုပြုထားပါတယ်ဆိုဝါကိစ္စနံပါတ်သက်ပြီးတော့မှကြိုတင်ညှိနှိုင်းစီစဉ်ထားပြီးဖြစ်ပါတယ်ဝင်းကြီးဌာနအနေနဲ့သဘောတူပါကြောင်းနဲ့လွှတ်တော်ရဲ့အဆုံးဖြတ်ကိုခံယူမိဖြစ်ကြောင်းလေးစားသွားတင်ပြရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာအဆိုမှာဥရေကျန်းဤပူးတွဲဇေယျနှင့်အမှတ်စဉ်ဆက်နှစ်စာတိုင်း
ဒီဆိုကိုသဘောတူမတူလွတ်တော်ရဲ့ဆန္ဒရယူပါမယ်ဆန္ဒမပေးကြဘူးအသင့်ရှိစေလိုပါတယ်ဆန္ဒမပေးနိုင်ကြပါဘီ So talk a me, my young as a coname, Gangwa me, name, Johnny me, the me, Pibare. Talk and Sana me, Miare Due, a load the ma, Luemu Gija yene, Bidu air when Gita Nai, Daman Dongwe, Jatan, Goza go Tadama, Nitting Anema, Jatan, Nasadi Tadama, Donya Shiligu, show you Quimbu John, a debut Jinavare. Ure Jani, Udeziani, Massin Seto, Saranga, Pibare, the dog with the Legimiadu, Kanwi Tare, Kalambia Zia, Massinga, Pibare, Samu Winni Tanai, Taman Dongwe Jet, they are those and hit at the mat, Ti Chong Adam Ma, Jet, Nasali Dadma, Go Kong Adam, Show You, Quimbuan, So Buja, Lutoga, Debut Painhamayan, Timbia Abare, Samu Winji Tana, Shinle Sunibu Pibare. Deza Bado, Pidonzu Ludo, Naga Yine de Gua, Pidonzu Ludo Gudle Miane, Pijatado, Ederome Alu, Mila Boni Pizum Bazilu, Sumon Don Yen Hosea Abade, Genogaro Sumin Tana Pidonzu Wunji Ukumoji Pibade, Sumin Tana in the Tong Sakon Banai Nitwe, Piswa Kumbu with Tong Fanjin the Salin Vi, Timbia Boma Pibade, Sumin Tana and Nipin, Tong Sakon Banai Nipin, Tama Dosing, we just a donor than Nip only billion. We long we don't see man, we just a little man, actually billion. This one we just, the second is about Kunik Koshi billion. Dogu, Chiso Kumbu, Timbia don't can get about it. Nasaya Satan, Sansa in the Pizu, we see, who won't come with any, in answering the Muya, Tama don't see man. Ja, don't let man, Ninga billion, go see the shows are bigger about it. Shows are bigger than we must some who wants on Uzitana, ma, some with the Nanya Chalk Johnny, only the Yapinity. Bowman, the Nitana. Galado, then, don't let the nanny. Someone in the way, then, you shut the Namia, then, tell me,
Tenanda Sus von Tong Konya Lizard Chowdre, Tenanda Dulin Lizard, Lutia Z, Changaya Nomi Tocha B, Luangui, Jet, Tonya Tazma Titoni Billion, Tonghan Tazin Nema, Samuni Tongi Pinya, Yusha Tenandu, Tiomi Tenangang, Azangau, Woodre, Sazi Tonghong, Sisi Chota became Chibajong, Shinin Timbia Bade, Liza Bazan Nagaikimia, Samuni Tana Nipin, the Tonsa Chosakoni, Panayini, Chesa Kunjung with Tonghan Tazo. ตํารวจต้องเสียมงวยแจ่ซะต้องตะตอน 2.9 Asuma Ure Jai Udweziani Amasin Sato Sara Ngaba Samu Winjitanai Taman Dongwe Jatan Tea Dosani Dadama Tichonganema Jatan Nasali Dadama Gokongagu Pidunguzi Bubongomdi the Bota Machaneni Show you Kumbu Yam Chidi Disogo the Bodumudu Ludoya Sana Yayubame Sana me Bejabu Din Shizi Lubare Sana may be in Java. So, talk a me, Maya listen a me, Gangwa me, Lime, Jani men, Hame Pibare. Talk a saname, Yare Dwe, Samu Winjitanai, Taman, don't we jetta, they are those any dadama, Tichonga Nema, Jetta, Nasali Dadama, Gokong Agu, show you, Quimbu Jong, a debut Jinavare. Ure Jani, Ureziani, Massin, Sali, Sara, and Ship Pibare. တော်တော်ကိုယ်စားလှယ်ကြီးများတို့ဖြန့်ဝေထားတဲ့ကမ်းလှမ်းပြဇေယ စာကြီးတိုက်ဆောက်လုပ်ရန်GIFမှအကူအညီပေးငွေဖြစ်ပြီးတော့ဖြစ်တဲ့အတွက်ဆိုပြုချက်ကိုအတည်ပြုပါကဒီပအကူအညီရငွေစင်းတွေမှာလျှော့ချဖြတ်တော့သွားမည်ဖြစ်ပါကြောင်းတင်ပြအပ်ပါတယ်ပညာရေးဝန်ကြီးဌာနအရှင်လင်းဆွေးနွေးဖြစ်ပါတယ်လေစာအပ်ပါသောပြည်တော်စုလွတ်တော်နာယကကြီး ပြည်သူလွတ်တော်ဥက္ကဋ္ဌပြည်တော်စုလွတ်တော်ကိုယ်စားလှယ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ပညာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာမြူသိန်းကြီးဖြစ်ပါတယ်ပညာရေးဝန်ကြီးဌာနအနေနဲ့2016 2019ဘဏ္ဍာရေးနှစ်တာမန်နဲ့မွေလုံးနှစ်ရပ်ပေါင်းဖြည့်ဆွက်ခွင့်ပြုမွေစုစုပေါင်း 96.4 billion96.4 billion
ngadong kuya lisa chau tatama, di lili nama, chatan, nia lisa chau tatama, kunga ligu, bidu ngwesi puwong komdi, tabota macheneni, shoyu kumbu yampiti, di sogo, tabotu mudu, lodoya sana, ya yuame, sana me pijabu din shizi lubare, sana me pina jababi.So, talk a me, my lizard to me, Gangwa me, set to me, Johnny me, Name Chibare. Talk a saname, Yara do it, Pinayu, Winji Tanai, we long, we don't we jetta, Nadon, Guya lizard of Dadama, did Lily Nama, Jetta, near lizard of Dadama, Gunga Ligu, show you, Quimbu John, a debut, Jinabare.ဒီကြိုင်ဘူးတွေဇာနှစ်မှတ်စဉ်16စာတိုင်း9နှစ်စာတိုင်း8တို့ဖြစ်ပါတယ်တော်တော်ကိုယ်စားကြီးများတို့ဖြန့်ဝေထားတဲ့ကံလံပြဇာအမှတ်စဉ်9ဖြစ်ပါတယ်ဇီမန်ကိန်းနဲ့ဗန္ဓာယီဝင်းကြီးဌာနဤတာမန်3ငွေကျပ်238,436.693တန်းမှကျပ်တန်း40ကို၎င်းငွေလုံးငွေရင်း3ငွေကျပ် 1,238.923 တန်းမှကျပ်35တန်းကို၎င်းလျှော့၍ခွင့်ပြုရန်ဆိုပြုချက်အားလွတ်တော်ကတည်ပြုပေးနိုင်ပါရန်တင်ပြအပ်ပါတယ်စီမံကိန်းနှင့်ဗန္ဓာယီဝင်ကြီးဌာနရှင်းလင်းဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့နိုင်ငံကြီးနှင့်လွတ်တော်ကိုယ်စားလှယ်များခင်ဗျာတာမန်3ငွေဦးစီးဌာနတန်း40မှာအောက်ခုံဦးစီးဌာနမှတတုချိတ်စီမတော်စီသတိငါတော်ခုဝယ်ယူရန်ဝေလဲလဲနှုံမြင့်တက်လာမှုပေါ်မူတည်၍ထပ်မံလိုအပ်နိုင်သည့်သုံးစီကိုတောင်းခံထားခြင်းဖြစ်ပါသည်။သိကံတီတီမှတင်သွင်းတင်ပို့လာတဲ့ဂုံတက်တာများကိုကောက်ခွန်ဦးစီးဌာနရဲ့လှုံထုံးလုံနည်းနဲ့အညီဖွင့်ဖောက်စစ်ဆေးပြီးအညီမှန်ကန်မှုရှိပါကဂုံတက်တာများကိုဆိုပါတတ်တုချိတ်စီမက်တယ်စီများဖြင့်ချိတ်ပိတ်ခြင်းဆောင်ရွက်ရပါသည်။လုပ်ငန်းတဘာဝအရမဖြစ်မနေလိုအပ်တဲ့မက်တယ်စီဝယ်ယူရန်ကွန်ကျက်စီများဖြစ်သည့်ဖြင့်ယခုနှစ်အတွင်းမှာခွင့်ပြုကနရမုံငွေအတွဲမှသာဆောင်ရွက်သွားမှာဖြစ်ပြီးလျှော့၍ခွင့်ပြုရန်အဆိုပြီးချက်ကိုသဘောတူပါလေ။တာမန်သုံးငွေဦးစီးဌာန35တန်းမှာရင်းနှီးမွမ်းနှံမှုနှင့်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့16ဆက်ကွန်ဗန္ဒာယီနှင့်ဒူပြိုအပြိုဆောင်သုံးတက်ဆောင်ဆောက်လုပ်ပြည်စည်းလူနီးပြည်ဖြစ်တဲ့အတွက်ကြောင့်200 kVA transformer တပ်ဆဲခြင်းလုပ်ငန်းအတွက်တောင်းခံခြင်းဖြစ်ပါလေ။ဆိုပါသုံးစီးကိုလျှော့၍ခွင့်ပြုရန်အဆိုပြီးချက်ကိုလည်းသဘောတူပါကြောင်းနှင့်2018ဗန္ဓာယီနှင့်ရာသုံးမှန်းကြီးငွေစည်းရင်းတင်ပြသည့်အခါပြန်လည်တောင်းခံသွားမှာဖြစ်ပါကြောင်းတင်ပြပါသည်လွတ်တော်ကိုယ်စားလှယ်များခင်ဗျာစီမံကိန်းနှင့်ဗန္ဓာယီဝင်ကြီးဌာနရဲ့ပြင်ဆင်ချက်ရှိတဲ့တာမန်သုံးငွေနဲ့ငွေလုံးငွေရင်းသုံးငွေများထဲမှဥစွာတာမန်သုံးငွေစီစစ်မှုကိုအဆုံးဖြတ်ရယူပါမယ်အဆိုမှာဥပဒေကြမ်းဤပူးတွဲစရာနှင့်အမှတ်စဉ်16စာတိုင်း9ပါစီမံကိန်းနှင့်ဗန္ဓာယီဝင်ကြီးဌာန၏တာမန်သုံးငွေကျပ်တန်း 238,436.693 နှင့်မှကျပ်တန်း40ကိုပြည်သူ့ငွေစည်းပူးပေါင်းကော်မတီသဘောထားမှတ်ချက်နှင့်အညီလျှော့၍ခွင့်ပြုရန်ဖြစ်သည်ဒီဆိုကိုသဘောတူမတူလွှတ်တော်ရဲ့ဆန္ဒရယူပါမယ်ဆန္ဒမဲပေးကြဖို့အသင့်ရှိစီလိုပါတယ်ဆန္ဒမဲပေးနိုင်ကြပါပြီ
ဆူထောက်ခံမဲ၅၅၀မဲကန့်ကွက်မဲ၄မဲဂျာနီမဲငါးမဲဖြစ်ပါတယ်ထောက်ခံဆန္ဒမဲများရတဲ့အတွက်စီမံကိန်းနဲ့ဘန်ဒါရေးဝင်ကြီးဌာနဤတာမန်၃ဝေကြက်တန်း၂၂၆၆၄၃၆ဒသမ၆၉တင်းနဲ့မှာကြက်တန်း၄၀ကိုလျှော့၍ခွင့်ပြုကြောင်းအတည်ပြုကြေညာပါတယ် လွှတ်တော်ကိုယ်စားလှယ်များခင်ဗျာဆက်လက်ပြီးငွေလုံးငွေရင်း30စီစစ်မှုကိုအဆုံးဖြတ်ရယူပါမယ်အဆိုမှာဥပဒေကြမ်း၏ပူးတွဲစရာနှင့်အမှတ်စဉ်76စာရင်ရှိပါစီမံကိန်းနှင့်ဘန်ဒါရေးဝင်ကြီးဌာနဤငွေလုံးငွေရင်း30ကြက်တန်း1935စာရင်ရှိပါစီမံကိန်းနှင့်ဘန်ဒါရေးဝင်ကြီးဌာနဤငွေလုံးငွေရင်း30ကြက်တန်း1935ကိုပြည်သူငွေစည်းပူးပေါင်းကော်မတီသဘောထားမှတ်ချက်နှင့်ညီလျှော့၍ခွင့်ပြုရန်ဖြစ်သည်ဒီဆိုကိုသဘောတူမတူလွှတ်တော်ရဲ့ဆန္ဒရယူပါမယ်ဆန္ဒမဲ့ပေးကြဖို့အသင့်ရှိစီလိုပါတယ်ဆန္ဒမဲ့ပေးနိုင်ကြပါပြီဆူထောက်ခံမဲ942မဲကန့်ကွက်မဲ6မဲဂျာနီမဲ9မဲဖြစ်ပါတယ်ထောက်ခံဆန္ဒမဲများတဲ့အတွက်စီမံကိန်းနဲ့ဘန်ဒါရေးဝင်ကြီးဌာနဤငွေလုံးငွေရင်း3ငွေကြက်တန်း1238ဒသမ923မှကြက်တန်း35ကိုလျှော့၍ခွင့်ပြုကြောင်းအတည်ပြုကြေညာပါတယ်ဥရေကျန်းဤကုတွေစရာနှစ်မှတ်စဉ်စက်ခွန်စာတိုင်း9နှစ်စာတိုင်း10တို့ဖြစ်ပါတယ်တတော်ကိုယ်စားလှယ်ကြီးများတို့ဖြန့်ဝေထားတဲ့ကမ်းလှမ်းပြစရာအမှတ်စဉ်10ဖြစ်ပါတယ်ဆောက်လုံဤဝန်ကြီးဌာနဤတန်မှန်သုံးငွေကြက်1346ဒသမ323တန်းမှကြက်261ဒသမ333တန်းကို၎င်းငွေလုံးငွေရင်းသုံးငွေကြက်9259ဒသမ838တန်းမှကြက်တန်း2300တိတိကို၎င်းလျှော့၍ခွင့်ပြုရန်ဆိုပြုချက်အားလွတ်တော်ကအတည်ပြုပေးနိုင်ပါယံတင်ပြအပ်ပါတယ်ဆောက်လို့ရေးဝင်ကြီးဌာနရှင်းလင်းဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါသောပြည်တော်စုလွှတ်တော်နိုင်ငံကြီးနှင့်တကွာပြည်တော်စုလွှတ်တော်ကိုယ်စားလှယ်များနှင့်ဖိတ်ကြားထားသောဧည့်တော်များအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေလို့ဆုမကောင်းတောင်းရင်းနှုတ်ခွန်းဆက်စားအပ်ပါတယ်ကျွန်တော်ကတော့ဆုံးဖြတ်ဌာနပြည်တော်စုဝန်ကြီးဦးခင်မောင်ကျော်ဖြစ်ပါတယ်ဆောက်လို့ရေးဝင်ဌာနပြည်တော်စုဝင်ကြီးဦးဝင်းခိုင်ပြပခီးသွားရောက်နေစဉ်ကာလအတွင်းဆောက်လို့ရေးဝင်ဌာန၏2016-19ဘဏ္ဍာရေးနှစ်အတွက်ဖြည့်ဆွက်ခွင့်ပြုငွေတောင်းခံခြင်းနှင့်ဆက်လျင်း၍ဆောက်လို့ရေးဝင်ဌာနပြည်တော်စုဝင်ကြီးကိုယ်စားတင်ပြသွားမှာဖြစ်ပါတယ်။ဒေသပါသောနိုင်ငံကြီးခင်ဗျာဆောက်လို့ရေးဝင်ဌာနမှဖြည့်ဆွက်တောင်းခံငွေတာမန်အသုံးစည်းငွေကျပ်1350ဒသမ39နှစ်တန်းငွေလုံးငွေရင်းအသုံးစည်းကျပ်9259ဒသမ838တန်းစုဆောင်ကြ5,600ဒသမ783တန်းဖြစ်ပါတယ်။2017-2016နှစ်တွင်ကျင်းပပြုလုပ်ခဲ့သောပြည်သူ့ငွေစည်းပူးပေါင်းကော်မတီနှင့်ဤနိုင်ဆွေးနွေးခဲ့မှုများအရတာမန်3စီကြ268ဒသမ333တန်းနှင့်ငွေလုံးငွေရင်းအသုံးစည်းကြ2,300တန်းတို့ကိုလျှော့ချပေးခဲ့ပြီးဖြစ်ပါသဖြင့်ဆောက်လုပ်ရေးဝန်ကြီးဌာန၏2016-19ဘဏ္ဍာရေးနှစ်စီစီပီဖြည့်စွက်တောင်းခံငွေမှာသမန်သုံးစီငွေကြက်1089.39တန်းနှင့်ငွေလုံးငွေရင်းသုံးစီကြက်4,9958ဒသမ838တန်းစုပေါင်းကြက်4,946ဒသမ849တန်းဖြစ်ပါတယ်။ဒေသအပသောနာဂာကြီးခင်ဗျာဆောက်လုပ်ရေးဌာနမှဖြည့်ဆွက်တောင်းခံထားသောသမန်သုံးစီငွေလုံးငွေရင်းသုံးစီများသည်အဖြစ်မနေသုံးစီရန်လိုအပ်သောဦးစားပေးသုံးစီများဖြစ်ပါကြောင်းနှင့်ပြည်သူ့ငွေစည်းပူးပေါင်းကော်မတီစစ်စစ်တင်ပြချက်ပါအတိုင်းသဘောတူအောင်ရေးစောစာတင်ပြပါတယ်ပြည်တော်စုလွှတ်တော်၏အဆုံးဖြတ်ကိုခံယူမည်ဖြစ်ပါကြောင်းတင်ပြပါတယ်အားလုံးကျေးဇူးတင်ပါခင်ဗျာလွှတ်တော်ကိုယ်စားလှယ်များခင်ဗျာ
ဆောက်လုပ်ရေးဝန်ကြီးဌာနရဲ့ပြင်ဆင်ချက်ရှိတဲ့တာမန်သုံးဝင်နဲ့ငွေလုံးဝင်ရင်သုံးဝင်များထက်မှာဥစွာတာမန်သုံးဝင်စီစဉ်မှုကိုအဆုံးဖြတ်ရယူပါမယ်အဆိုမှာဥပဒေကြမ်း၏ဥတွဲစရာနှင့်အမှတ်စဉ်စက်ခွန်နှင့်စာရင်း၅ပါးဆောက်လုပ်ရေးဝန်ကြီးဌာန၏တာမန်သုံးဝင်ကြက်တန်း အစုထောက်ခံမယ်945မယ်ကန့်ကွက်မယ်2မယ်ကြားနေမယ်3မယ်ဖြစ်ပါတယ်ထောက်ခံဆန္ဒမယ်များတဲ့အတွက်ဆောက်လုပ်ရေးဝန်ကြီးဌာနဤတာမန်3ဝေကြက်တန်း1336မှ3နှစ်3မှကြက်တန်း267မှ3336ရွေခွင့်ပြုကြောင်းအတည်ပြုကြေညာပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာဆက်လက်ပြီး ငွေလုံးငွေရင်အသုံးစိတ်စီစစ်မှုကိုအဆုံးဖြတ်ရယူပါမယ်အဆိုမှာဥပဒေကြမ်း၏ဥတွဲစရာနှင့်အမှတ်စဉ်စက်ခွန်နှင့်စာရင်ရှိပါဆောက်လုပ်ရေးဝန်ကြီးဌာန၏ငွေလုံးငွေရင်သုံးငွေကြက်တန်း9298မှ7258မှကြက်တန်း2300ကိုပြည်သူငွေစည်းပူးပေါင်းကော်မတီသဘောထားမှတ်ချက်နှင့်ညီလျှော့၍ခွင့်ပြုရန်ဖြစ်သည်ဒီဆိုကိုသဘောတူမတူ လွတ်တော်ရဲ့ဆန္ဒရယူပါမယ်ဆန္ဒမဲ့ပေးကြဖို့အသင့်ရှိစေလိုပါတယ်ဆန္ဒမဲ့ပေးနိုင်ကြပါပြီ အစိုးထောက်ခံမယ်948မယ်ကန့်ကွက်မယ်3မယ်ကြားနေမယ်2မယ်ဖြစ်ပါတယ်ထောက်ခံဆန္ဒမယ်များတဲ့အတွက်ဆောက်လုပ်ရေးဝန်ကြီးဌာနဤငွေလုံးငွေရင်သုံးငွေကြက်တန်း9298.7338မှကြက်တန်း2300ကိုလျှော့၍ခွင့်ပြုကြောင်းအတည်ပြုကြေညာပါတယ် အမှတ်စဉ်16စာရိုင်းရှိဖြစ်ပါတယ်တော်တော်ကိုယ်စားလှယ်ကြီးများတို့ဖြန့်ဝေထားတဲ့ကံလပြဇေယအမှတ်စဉ်9ဖြစ်ပါတယ်လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြန်လည်နေရာချထားရေးဝန်ကြီးဌာနဤငွေလုံးငွေရင်းသုံးငွေကြက်948ဒသမ0.6တန်းမှကြက်19ဒသမ6နှစ်9တန်းလျှော့၍ခွင့်ပြုရန်ဆိုပြချက်အားလွှတ်တော်ကတည်ပြုပေးနိုင်ပါယံတင်ပြအပ်ပါတယ် လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေထိုက်တဲ့ဝန်ကြီးဌာနရှင်းလင်းဆွေးနွေးဖို့ဖြစ်ပါတယ်။လေးစားပါသောပြည်ထောင်စုလွှတ်တော်နာယကအကြီးနှင့်တကွာပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များဖိတ်ကြားထားသောအဲ့ဒီတော်များခင်ဗျာကျွန်တော်ကတော့လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေထိုက်တဲ့ဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်ကြီးဖြစ်ပါတယ်။ လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နိုင်ရချထားရေးဝန်ကြီးဌာနအနေဖြင့်ငွေလုံးငွေရင်းကြက်928.7မှ6000တန်းအားတောင်းခံခဲ့ပါတယ်။ပြည်ထောင်စုလွှတ်တော်ပြည်သူ့ငွေစင်ပူးပေါင်းကော်မတီမှ20ရက်17လ2016ရက်နေ့မှာပြည်လည်စီစစ်ခဲ့ရာလုပ်ငန်း၄ခုဤတောင်းခံငွေများအား
สี่ตรงสี่เนี่ยช่วยชาติในเงี้ยบาร์เลยปกติที่ได้ยี่ปีมูลนั้นอยู่จังเลเซอร์บีเนี่ยช่วยเซอร์บีมีกว่าตรงกว่าปีเลียสิเสียอาเชนซิโอการยันจีนด้วยเจ้าหน้าสัตว์ตรงเด็ดมาช่วยหนึ่งอาจารย์ต้องขังเงี้ยมาลูกอาตัวอัตวินเชนซิโอการยันจีนไปช่วยเสียหนักคู่สู้สู้บางปีเลียนเสียวช่วยชาวิลกองจะไปโน่เลี้ยงช่วยเท่าไงอะมาจะไปโน่ตรงเท่าไงเราดูช่วยชาวิลกองเปลี่ยนเลี้ยงเป็นสิ่งตัวเช็คเฮีย แต่เสียดัตมาหนึ่งตันอ่ะสี่สิบช่อชาหนึ่งเงี้ยบาร์เลยแกลงงานตรงกูด้วยเลยปีเอไอตัวเชื่อมุ่งมีอ่ะสี่สิบช่อชาหนึ่งเงี้ยดีด้วยสู้สู้บ้างสกุลดัตมาโกนิโกตันอ่ะสี่สิบช่อชาตัวหนึ่งเงี้ยบาร์เลยตัวบ้าตัวจังถ้าท้องสักช่องถ้าท้องสักคนหนึ่งบ้านนายนี่หรือมือวันนั้นเกิดยี่นี่แกลงเนี่ยชาได้วันยี่ท่านอ่ะงวยลงงวยลงงวยยี่ตรงงวยพิเศษต้องขังงวยงานเนี่ยเสด็จดัตมาคนเช่าตรงยัดน้ำมา จะสกุลแต่ต่อมาคนนี้กูต้องอาศิษย์ศรัทธาจริงอาตบอดูบาดเพี้ยนตัวก็ดีอยู่เป็นไหนมาอย่างเป็นพี่อาบาร์เลยพี่เราสุดลุ่ยสองพี่กูเลยนักมาพี่บาร์เลยแต่เสด็จเป็นพี่ลูกเราพี่เราสุดลุ่ยตัวพี่ตัวงูสิบผู้วังก็ไม่ดีเสียสิทธิ์ทับพี่มูจ้าคุณลูกวันยี่ท่านนายงูเจ้าต้องเสวยมูมังกรสวาช่วยเจ้าตัวไหนมีและสิ่งที่เนี่ยในงานนี้พนักงูสิสิต้องเสวยนายงูด้วยเจ้าสุดที่สิบบาทจ้าพี่อาบาร์เลย รู้จักกูเลยไหมครับเนี่ยสมมาอุเรจัยปูด้วยเสียงนี่มาเส้นเสียชีสารินชิบาลูมูเวนเกเซย์นี่เปลี่ยนเลนียชาไทยวันจีทานายงวยลงงวยยินตรงงวยจัดตั้งง่ายนะเสด็จธรรมะคนชาวตุนยันเนี่ยมาจัดตั้งสกุลธรรมะโกนิโกกูปีดูงวยเสียงผู้วังกอมดีตบอดทำมาเช่นนี้ช่วยคุณผู้ยันพิธี สู่ท้าวข้าเมงายลิซคนเมกังกว่าเมลีเมจานีเมงามเมพิบาร์เลยท้าวข้าสนามเมมีอะไรด้วยลูมูวันนั้นเกิดเรื่องนี้เป็นเรื่องนี้ชาติยี่วันจีทานายงวยลงงวยยินตรงงวยจัดตั้งงายนั้นเสด็จธรรมะคนชาวตุนยันเนี่ยมาจัดตั้งสกุลธรรมะโกนิโกกูช่วยคุณผู้ชมดีผู้จีนยาวาร์เลย รู้จักกูเลยไหมครับเนี่ยอุบลเจียงปูด้วยเสียงนี่บ้าเป็นเส้นเจียมชีเดปีเราสู้วันจีทานามีเนี่ยอุจีทานามีเอ๋นอกจากคนผิวดีตรงเวียนเนี่ยเสลี่ยมีสูบิวเต็มปีมาพิบาร์เลยลีซาบาโดนาการิขมีอุบลเจียงปูด้วยเสียงนี่มาเส้นเตะสารายงามาป่ามาเส้นนี่สารายชิ มาสินโตมาสินลีสารายคนนี้มาป่ามาสินงามามาสินเสด็จที่มาสินเสนีสารายงามาป่ามาสินเสดูสารายงามาป่ามาสินเสลีสารายชีมาป่ามาสินเสงามาสินเสฉาสารายงานี่ชีมาป่ามาสินสกงสารายงานี่ชีมาป่า มาเส้นเสียสารายเสียมาป่ามาเส้นเสกูมามาเส้นนเสติปาชิโดปีรองจูวันนี้ฐานามีอันนี้อุจิฐานามีอีนอกจากคุณผิวดีตรงเวียมีดีมูลาสูบจูเจมีอันใดพิบาร์เวลดตัวก็ดีผิวเป็นไหนมาอย่างเต็มยาบาร์เลยลดตัวกูสเลมีอันเขมีอ่ะสูมาอุบลเจียงอุดรเสียนี่มาเส้นเตสารายงามาป่า อามาเส้นนี่สารายเสียมาบ่าอามาเส้นโตอามาเส้นลีสารายคนนี้มาบ่าอามาเส้นงามาอามาเส้นเสด็จที่อามาเส้นเส้นนี่สารายงามาบ่าอามาเส้นสัตว์สารายงามาบ่า
Amazing Sally, Sarah and Shimaba. Amazing Sanga. Amazing Sachau, Sarah Nga, Sarah and Shimaba. Amazing Sakoni, Sarah Nga, Sarah and Shimaba. Amazing Sashi, Sarah and Shimaba. Amazing Sagum, Massin, say Tibashido, Pirozu, Winjitana, Miani, Uzi Tana, Miai, Nauta, Kumbudi, Dongwe Miadi, Mula, Timja Jedi, E. Ure Jai, a say by Pitin Lee. Dizo, a debut and Ludora, the Bordua Lacamia, the Bordua Lacamia, the Bordua Lacamia, the Bomadu Shiba Lacamia, the Bomadu. Machine do it. A so deep jaw, genia vare. So dog goes lame yakamia. Ubre jaye, Udres yale, Nangan obai, see why ye poesimia, Piro zubanang, Yambong wima, don't we miabo, see Zimugu, sell it, some ya bame. You don't was in Pulong comedy in it. Udres yale, a massin though, Sarah and Shiba, both on yen. Sado ye winjitanae, we long we don't we masabi, a so beaut in Biabu, Pibare. Liza Bado Naga Yikamia, Ure Jai, Udezia Lee, Massin To, Sarah and Shi, Pibare, Dodo Guzelejimiado, can we tare, Calambia Zia, Massin, to say Pibare, who song in it, Sado ye winjitana leoshi, Nanganova and Siway, a poesimia e. E. Donzu, Bana Yang Mong we ma, we long we in don't we jet, knit. นัตตองตะทองเนียชิเสกูตัตตมะคุณ6ติตั้งมะจะงาอย่า60ติตัตตมะโกชิ2ตั้งกูช่อ่วยคว้นปิยันโซปิเจอะลุตตอกะตีปิเป้ไหนมายันเตญปะอะบาเรผู้ส่งเยเนสัตตะเยวินยิฐานะศีลินสุนิกูဖြစ်ပါတယ်ဣဒါဘာသောရောင်းလိလွတ်တော်နိုင်ကာဤဣဒိလွတ်တော်ဥပဒါဤ ကျွတ်တော်ကိုယ်စားလှယ်အားလုံးပြည်တော်စုဝန်ကြီးများဒုတိယဝန်ကြီးများနဲ့ဧည့်သည်တော်များအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေကြောင်းရှုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်ကတော့ဖွဲ့ဆောင်ရေးနှစ်သက်သွေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်မျိုးဖြစ်ပါတယ်ဖွဲ့ဆောင်ရေးနှစ်သက်သွေးဝန်ကြီးဌာနအနေနဲ့2016ခုနှစ်အတွက်စိတ်ဆက်ခွင့်ပြုနေရှေ့လူပေါင်း ရနထောင်း16စက္ကွန်ဘာနာရီနှစ်ပြည်တော်စုဝင်နောက်ထပ်ဘာနာငွေခွဲဝေ3000ကျပ်ပြည်သူ့ငွေရှင်ပူးပေါင်းကော်မတီမှဤအစီရင်ခံသားတဲ့ပါဝင်သည့်3ဝေစီစစ်လျှော့ချမှုများအနေဖြင့်စီးပွားရေးအဖွဲ့အစည်းတစ်ခုဖြစ်တဲ့ပြည်တွင်းရေးကြောင့်ပို့ဆောင်ရေးငွေလုံးငွေရင်အသုံးချိန်မှာတန်ပြား MSPLAY@ngaya-chaw-set-di-dat-ma-kun-chaw-di-ne-ma-chat-tan-ngaya-chaw-set-di-dat-ma-kun-shin-ni-gu-pi-du-ngwe-zin-pu-pa-ong-kom-di-dabot-ha-ma-chat-ni-ni-shaw-yu-kun-pyu-yan-phi-di-di-so-gu-dabot-du-mu-du-lut-do-ye-san-na-ya-yu-ba-me-san-na-me-pe-ja-bu-a-tin-shi-zi-lu-ba-re-san-na-me-pe-nang-ja-ba-bi. So, talk a me, Naya Nazan name, Kangwa me, name, Jani me, Dome Pibare. Talk a sana me, Miare Dwe, Boson Yene, Sotoye Winjitana Laoshi, Nangano by, see why ye poesimiai,
Pirangsu Bana Yamong Wema, Ngwe Lo Ngwe Yen Dong Ngwe Jat Tan, Na Dao Da Thao Nia Shisa Go Da Da Ma, Khun Chau Tit Tan, Ne Ma, Jat Tan, Ngaya Chau Se Tit Da Da Ma, Go Shin Ni Tan Gu Shou Yi, Khun Piu Jau, Adi Piu Jinya Ba Re. Lodaw Gu Zle Miya Kamiya, Ure Jain Yi, Pudwe Zaya Leba, Pien Sin Jai Mishi De, Nangai Mai, Siwa Ye Pwe Si Miya Ye, Now tak, kwen piu di, tong wei miya ni salim yi, a so piu, tiang piya ma, piya ba re. Ure jang yi, ure ziya li, ma sen ti, ma sen ni, ma sen tong, sa rang shik ma ba, ma sen li ma, ma sen kone ti, pa shi do, nangan o bai, siwa yi, pwe zi miya yi, now tak, kwen piu di, tong wei miya di, mu la, so piu jang miya, atang piya ba yi, ลดดอกก็ตีบิวเป็นไหนมาอย่างเต็มยาอับบาร์เลยลดดอกกูจะเลี้ยงยาเขมยาสูมาอุบลเจียงปูด้วยเสียลีอันบ้านเซนตีอันบ้านเซนเนอันบ้านเซนโตซาเรนชิมาบาอันบ้านเซนลีมาอันบ้านเซนคนเนติปาชิโดนังงามัยสีบอยพ่อสีมียาอีโต้งเวียมียาดีมูลาเต็มยาเจดายอีอุบลเจียงอีอาศัยไปพิจิตรดีที่สูโอตีบิวยังลดดอกก็ตบอดูบาลาเขมยาตบอดูบาลาเขมยา ตบอดูบาลาเขมยาตบอดูบาลาเขมยาตบอดูบาลาเขมยาตบอดูดูดูชีบาลาเขมยาตบอดูดูมีชีได้ด้วยอสูดีพิจารณาเจียนยาบาร์เลยยังคู่บิดูงวยเสียบวงกอมดีกาปูด้วยเสียเสียมาเสียนเตสารินคนเนี้ยบาร์นีบีโรสีเป็นตายายกอมดีเอทบังวินเนสเลียนบีอสูบิวเต็มยาบุพิบาร์เลย อุบลเจียงอุบลเสียเสียมาเสียนเตสารังคนเนี้ยพิบาร์เลยตัวดอกกุหลาบจีมีอาดูพิมพ์วิทาร์เลยกำลังเบียดเสียมาเสียนเสร็จพิบาร์เลยเนบีโรสีเป็นตายายกอมรีดูนั่งงานเราทับบังวยดงเสียเจ้าเลี้ยงเราชาวกุหลาบจัดมาต้องเสียชาวตั้งมาเจ้าท้าวงายกุหลาบจัดมาเสียเลี้ยงเสียตั้งเสียวยคุ้มบุญสูบจีเจ้าลดดอกก็ตีบิวเป็นไหนมาอย่างเต็มเบียอับบาร์เลย นี่พี่รอกองสีเชื่อเรื่องส่วนนี้ผมพิบาร์เลยนี่จะเอาไปดูพี่รอดูดูนายก้าพี่ดูดูนายโอเคท่านเนี่ยพี่รอดูดูดูกุศลเมียเอ็ดรอมยักษ์เมียฉันว่าก็รอนี่พี่รอกองสีมีอุดมโนพิบาร์เลยนี่พี่รอสีเป็นตายกองดีด้วยนั่งรอทบังวีมูลาเต็มเบียเจจัดตั้งมองลีรอช่วยกู้เจตัดมาต้องเสียชาวตั้งเนี่ยจัดตั้งมองท่องายกู้เจลีตัดมาเสียลีเสกู ชาวชาคนเปลี่ยนเกษตรในประเทศวีปีดูงูเสียงผู้บังคับบัญชาเป็นสิ่งสุดพิเศษกูและการตรวจดูบ้านเจ้าลีซาร์ว่าเต็มไปอับบาร์เลยปีนั้นลดดอกเยอะส่งไปกูขังอยู่อะไรกันไหมลดดอกกูจะเลี้ยงยาเขมยาสูมาอุบลเจียงปูด้วยเสียเสียอันเป็นสิ่งที่สารังคนเนี่ยบ้านนี่ปีรอสีเป็นตายกอมดีท้องบังวิจัดตันลีร้องชาวยากูเสดตัดมาต้องเสียชาวเนี่ยมาจัดตัน สูท้าวข้าเมย์ไงอะไรจะชาวเมย์กังวลเมย์ตูเมย์จานีเมย์เต็มเมย์พิบาร์เลยท้าวข้าสนามเมย์มีอะไรด้วยเนบีโรสีเป็นตายกอมดีท้าวบังวิจัดตันลีร้องชาวยากูเสดตัดมาต้องเสียชาวเนี่ยมาจัดตันท้าวหายากูเสดลีตัดมาเสียเลี้ยงกูชาวยูคุ้มผิวจอมอดีตผิวจีนยาบาร์เลยลดดอกกูจะเลี้ยงยาเขมยาอุบลเจียง Udwe Zia Shiba, Pien Sinje Mishire, Nebiro Sibin Daya Ikomdi, Thaubangwe Jatan, Lirang Chowya Guze Tadama, Tongshi Chow Nema, Jatan, Thaungaya Guze Li Tadama, Sin Lishigu, Shoyu Kumbyu Jong, Adi Piu Jinyabare.
ngui lo ngui yin tong suan ngui ne sa lien bi so biu tin pya bu phit ba de sa ba do na ga yi khmya u re chai u dwe sia shi a mat sin ti sa rai shi twin pa shi do ni bi ro si bin da yi committee i naw tha khwin pyu di ngui lo ngui yin tong ngui mya di mula so pyu che mya a tai phit ba yue lut daw ga di pyu pe nai ma yan tin pya a ba de Lord Gosling, Yakamia, a soma, Ure Jay, Udras Yashi, a massin tip. Sara and Shidu Bashido, we long way, don't we, Miavi, Mula Timbia Jedi, E Ure Jay, a safe bank, Chitin, Diso go debuya, Lord Doga, the Borduba Lakamia, the Borduba Lakamia, the Borduba Lakamia, the Bomadu Shiba Lakamia, the Bomadu Machida Dwe. So, a deep jaw, Genia Vare. You do was in Pumon Comdiga, Udo Ziago, a massente, Sarang Ava, Yamanangano, Bobai, Taman don't win a salami, a so puked in Piabu, Pibare. Ure Jay, Udo Ziago, massente, Sarang Ava, Pibare. လွတ်တော်ကိုယ်စားလှယ်ကြီးများတို့ဖြန့်ဝေထားတဲ့ကမ်းလှမ်းပြဇာအမှတ်စဉ်78ဖြစ်ပါတယ်မြန်မာနိုင်ငံတော်ဘိုးပန်ဤတာမန်၃ငွေကျပ်33,968.97ရှစ်တက်မှ၆၄ရှစ်တန်းမှကျပ်9,000လေးတောင်6ဝ66ဒသမ ကားတောင်း၄တောင်6ဝ66ဒသမ98တုံညာတန်းဒီနိုင်ငံတော်တို့ထဲဝင်ငွေဖြစ်ပါ၍အစိုးပြုချက်အားအတည်ပြုပါကနိုင်ငံတော်၏ရငွေစင်းတွင်ရောနေဖြတ်တောက်သွားမည်ဖြစ်ပါကြောင်းတင်ပြအပ်ပါတယ်မြန်မာနိုင်ငံတော်ဘိုးဘန်ရှင်းလင်းဆွေးနွေးဖို့ဖြစ်ပါတယ်ဒီစားပါတော့ပြည်တော်စုလွတ်တော်နိုင်ငံကြီးနှင့်တကွာကိုယ်စားလှယ်တော်ကြီးများဧည့်သည်တော်များစိတ်ချမ်းသာရင်ကိုကြီးချမ်းမြိုင်နေပြည့်စုံကြပါ
nganga timbia thare phiswe khun pyu mi 130 datama 255 billion ne ma 2056 khu ne banayi ne twin a aman de ge ya shi de a myat ngwe paw ma ya tha thare pu mu bi thae win ya de 54 datama 669 billion pa win ni ba de da chaung mu akhu aso pyu thare 54 datama 669 billion ha akhu taung khan thare thae ya ni pi lo phe thau shoe cha khun pyu pe nai ma ya tin pya ba de လွတ်တော်ကိုယ်စားလှယ်များခင်ဗျာအစိုးမှာဥပဒေကြမ်းဤပူးတွဲစရာကိုမှတ်စင်တဲ့စာရိုင်း၅ပါးမြန်မာနိုင်ငံတော်ဘိုးဘိုင်းတာမန်သုံးဝေချက်တန်းတသိန်း၃၂၅၄ဓမ္မ၆၄၈နှစ်မှာချက်တန်း၅၄၆၆၈ဓမ္မကိုတက်တုံညာကိုပြည်သူငွေစည်းပူးပေါင်းကော်မတီသဘောထားမှတ်ချက်နဲ့ညီလျှော့၍ခွင့်ပြုရန်ဖြစ်သည်ဒီဆိုကိုသဘောတူမတူလွတ်တော်ရဲ့ဆန္ဒရယူပါမယ် Sana me pija bu adin shizi lu bare. Sana me pe nai ja bi. So talk a me, Maya Liza Lime, Kangwa me, Lime, Jani me, Neme Pibare. Talk a saname, Miara Dwe, Myanmar Nangan or Bo Bai, Taman don't with Jetan, the thing don't know Niang, Azali Tatama, Chow Lishi and Nema, Jetan, Nadon Liron, Chow Chowsashi Tatama, Go to Dunya will show you, Quimpu Jaw, a debut, Jinya Bare. So dog goes Lame Yakamia. Ure Jay. ဥတွဲစရာ၉ပါပြင်ဆင်ချက်မရှိတဲ့မြန်မာနိုင်ငံတော်ဘိုးဘိုင်ရဲ့ငွေလုံးငွေရင်း၃ဝင်းနဲ့ဆက်လင်းပြီးအဆိုပြုတင်ပြဖို့ဖြစ်ပါတယ်။ဥတွဲကြမ်းဤဥတွဲစရာ၉မှတ်စဉ်၁စာတိုင်း၈တွင်ပါရှိသောမြန်မာနိုင်ငံတော်ဘိုးဘိုင်၏နောက်ထပ်ခွင့်ပြုသည့်ငွေလုံးငွေရင်း၃ဝင်းများသည့်
Mula, Subuja, Time Pi Bawi, Lutoga, Dibu, Pinai Mayan, Tibia Abare. Lutogos Lemiakamia, Asuma, Ure Jay, Udraziago, a massin di, Sara and Shidwin Bashido, we long way in Dongwe Miadi, Mula Timbia Jet die, E Ure Jay, a say by Pitili. Disogo Dibu ya, Lutoga, the ball do a lakamia. The ball do a lakamia. The ball do by Lakamia. The bomber do she by Lakamia. The bomber do me she dead wet. A so deep pitcher, Jinya Vare. So dog goes name Yakamia. Yaku, you do with him who won't come diga. Udrezia, dit, though, ah, chow, condone selling me a so view, then Jabu Pibare. Isa Bado, Naga Jinni, the dog with Lam Yakamia. ผู้เรียนใจผู้ด้วยเสียติปาปีรองสุลุดอปีรองสุเตียลุดอจุปีรองสุชินีจุปีรองสุสินสิจุเนปีรองสุยาดุงอพั่วโดอิน้าวถะควินปิติตองงวยเมียผู้ด้วยเสียตองปาปีรองสุบานายามงวยอสีสินเปลี่ยนป่ามาซองเยดอลุดตมาลุเวมุจิจะเยเนปิดุเอ็นอาวุญิธานะเลี่ยวชิลุมุปูโลเยอพั่วด้วยน้าวถะควินปิติตองงวย ผู้ด้วยเสียงาป่าปีรองสุบานายามงวยอสีสินเปลี่ยนป่ามาซองเยดอนายงานอบายสีบายอพั่วซีเมียด้วยน้าวถะควินปิติตองงวยเมียผู้เรียนใจผู้ด้วยเสียชาวป่าแต่มิวสีเป็นตายายอพั่วเมียด้วยน้าวถะควินปิติตองงวยเมียผู้เรียนใจผู้ด้วยเสียคนเนป่าในปีรอกองสีด้วยน้าวถะควินปิติตองงวยเมียดูดีมูละสูบยุจเมียได้พิบายด้วยลุดตัวกะตีบิวเป็นไหนมายังเตียนเปียอับบาร์เลย ลดดอกกุสเลียมยาเขมยาจันทร์ศิษย์ก็ผู้ด้วยเสียมยากูส่งเพื่อยาอยู่บ้านเมื่อสมาอุ้มเรียนใจผู้ด้วยเสียที่ตัวงาชอบคงบาดตรงเวียนมีดีบุลาเต็มยาเจดได้อีอุ้มเรียนใจเสียไปพิจิตรดีที่สู้ก็ดีบุญยาลดดอกกะตบอดูบาลาเขมยาตบอดูบาลาเขมยาตบอดูบาลาเขมยา ตบอมดูดูชีบาลากันเนี่ยตบอมดูดูมีชีเดด้วยอสูดีพิจารณาบาร์เลยลดดอกกุสเลียมยาเขมยาอุเรจัยน้าวเสด็จเสียบ่าตรงเวียนเนี่ยสลิมีลดดอกเย่อสงพยายามจริงสิจริงปีว่าบีสลับบีนัทเอาเสียชอบนัทเอาเสียคนกูปัญหาเย็นเนี่ยปีรองสุยน้าวแท้ปัญหาเว ควายเวดงสวยเอ้ยอุเรจัยอบายอบายควายมีอสงพยายามอยู่จริงสิจริงกูสั่นเลยสองยอดมาพิบาร์เลยอุเรจัยขันติกางเส้นอบายติขันนี่กางเส้นอบายนี่อบายตรงรูปะอุเรจัยยาสกายะพอบยาเจมยานเนี่ยสั่นเลยมีเปลี่ยนเส้นเจ็ดตรงเดียไม่ใช่ปะแต่เจ้าอุเรจัยขันติกางเส้นอบายติขันนี่กางเส้นอบายนี่อบายตรงรูปี Mula Timbia Jedi, E. Ubre Jay, a say by Pitin, Disogo Dibuya, Lodoga, the Bordu Valacamia, the Bordu Valacamia, the Bordu Valacamia, the Bomadu Shiva Lacamia, the Bomadu Machida Dwe, a so di Pijao, Jinya Vare, Lodogos Lemiakamia, Ubre Jay, Gonsen and Nidani. Mula Timbia Jedi, E. Ubre Jay, a say by Pijao, Jinya Vare. The dog was lame Yakamia, a seaway who then I can get that Yanaba, me. Did I also do Nayaka?
အားလုံးဖွဲ့ခွာနိုင်ကြပါပြီခင်ဗျာ။